အားလုံးပဲမင်္ဂလာပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။စိတ်ဝင်စားစရာအကြောင်းတွေပြောရင်းနဲ့လက်ရှိနေထားရတကယ့်ကိုဟော့နေတဲ့အသင်းကတော့ Arsenal အသင်းပဲဖြစ်တယ်။အဓိကရှုံးပွဲတွေဆက်တဲ့အခါမှာ Arsenal အသင်းကဘာတွေလုပ်မှလဲဘယ်လိုအခြေအနေပေးမှလဲဆိုတဲ့အကြောင်းအရာတွေတက်နေတယ်။လက်လောနေထားရ Arsenal အသင်းကရာသီဖွင့်နှုန်းက Brentford ကိုရှုံးတယ်။ Brentford ကိုရှုံးပြီးတိတ်မကြဘူး။ Chelsea ကိုထပ်ရှုံးတယ်။ Chelsea ကိုရှုံးပြီးတဲ့အချိန်မှာလက်ရှိ Arsenal ဘက်ကအဆိုးဝါးဆုံးအခြေအနေကိုဖြစ်နေတယ်။တမိုင်းတစ်လျှောက်မှာနှစ်ပွဲကစားပြီးပေးကို၄ဂိုးနဲ့သွင်းကိုလုံးဝမရှိတဲ့ပထမဆုံးမှတ်တမ်းရာသီဖွင့်ပွဲမှာလည်းဇက်တိုက်ရှုံးတယ်မီကယ်အာတီတာနဲ့သူ့ရဲ့အစောပိုင်းကာလာအာဆင်ဗင်က6နှစ်တာကာလာတွင်ရှုံးခဲ့တဲ့ရှုံးမှတ်တမ်းကိုလည်းသူခဏလေးနဲ့မှီသွားတယ်အားလုံးဟာသူ့အတွက်အဆုံးသွားဆုံးပြဿနာတွေအများကြီးဖြစ်နေတယ်အဲ့ဒီချိန်မှာအာဆနယ်တင်းကမီကယ်အာတီတာနဲ့ပတ်သက်တဲ့သတင်းတပုတ်ထုတ်ပြန်ထားတယ်ဆိုတာကိုနမိတ်ချိုအားကစားဂျာနယ်လေးဖြစ်တဲ့ Fabrizio ကအတည်ပြုထားတာတခုရှိတယ် Fabrizio ရဲ့အတည်ပြုချက်အရအာဆနယ်ရဲ့ဘုတ်ပွဲဟာမီကယ်အာတီတာကိုချက်ချင်းထုတ်ပစ်သွားမှာမဟုတ်ဘူးလို့ဆိုလိုက်တယ်ချက်ချင်းတော့မထုတ်ဖြစ်ဘူးဒါပေမဲ့မီကယ်အာတီတာကိုသူတို့ဘက်ကအတိုင်းတာတစ်ခုတည်းတော့အခွင့်အရေးပေးမယ်ဆိုတော့အခုကျွန်တော်တို့ပြောသလိုပေါ့ Manchester City နဲ့ဒါ Etihad ကွင်းမှာကန်တဲ့ပွဲပြီးတာနဲ့ International Break လာမယ်အဲ့ဒီကလို့ရှုံးနိုင်တဲ့အဲ့ပွဲပြီးမှထုတ်ပြီးတော့တရားရုံးနဲ့ခတ်မယ်ဆိုတဲ့ဆုံးဖြတ်ချက်တွေကျွန်တော်တို့ကလိုချင်ကြတယ်တကယ်လဲဗီဒီယိုတွေမှာဖော်ပြတယ်ဒါပေမဲ့ Fabrizio ရဲ့အဆိုအရ City နဲ့ပွဲကဘာပဲဖြစ်ဖြစ် Arsenal ဘုတ်ပွဲဟာ Mikel Arteta ကိုသူ့ရဲ့ယာထုကိုစေဖို့အတွက်အချိန်တိုင်းတာတစ်ခုပေးလိုက်ပြီအဲ့ဒါကဘာလဲဆိုတော့ Arsenal အသင်းကိုလာမယ့်အောက်တိုဘာလအထိနိုင်ငံလက်ရွေးစင်နဲ့နိုင်ငံတကာခြေစမ်းပွဲတွေချစ်ကြည်ရေးခြေစမ်းပွဲတွေချစ်စစ်ပွဲတွေအားလုံးကံမဲ့နိုင်ငံတကာ International Break အထိကို Mikel Arteta ကိုအခွင့်အရေးပေးလိုက်တယ်ပြောချင်တာကလာမယ့်စက်တင်ဘာလ Friendly ပေါ်နိုင်ငံတကာ FIFA ရဲ့ဘောလုံးပြက်ကလေးကနေအောက်တိုဘာဘောလုံးပြက်ကလေးကြီးတလကျော်အတွင်းအခွင့်အရေးပေးထားတယ်ဆိုတော့ Mikel Arteta ကိုချက်ချင်းမထုတ်သေးဘူးအခွင့်အရေးထပ်ပေးတယ်အဲ့အခွင့်အရေးကိုမှအသုံးမချနိုင်ဘူးရလက်တွေမကောင်းဘူးဆိုရင်တော့တတ်တာပဲမင်းထွက်ရမယ်လို့ပြောထားတယ်ဆိုတော့အဲ့ဂျားထဲမှာရှိတဲ့ပွဲစဉ်တွေကိုကျွန်တော်တို့အရင်ဆုံးလေ့လာကြည့်ရအောင်နံပါတ်1အနေနဲ့အာဆနယ်ဟာဘာဥရောပပြိုင်ပွဲကိုမှဝင်ရောက်ရှင်ပြိုင်ရတာမဟုတ်တဲ့အတွက်သူတို့မှာကန်စီယာလီဂတ်နဲ့ FA ကပ်ပဲရှိတယ်ဒီနေရာမှာပရီးမီးယားလိပွဲစဉ်အနေနဲ့လာမယ့်ဩဂတ်စ်လ28ရက်နေ့မှာမန်ချက်စတာစီးတီးရဲ့အက်တီယာကွင်းမှာသွားကန်ရမယ်ပြီးတာနဲ့ International Break ကတပတ်ဝင်မယ်ပြီးရင်စက်တင်ဘာ17ရက်နေ့မှာအာဆင်နယ်ဟာအိမ်ကွင်းဖြစ် Emirates ကွင်းမှာ Norwich City နဲ့ကန်ရမယ်ပြီးတာနဲ့စက်တင်ဘာ18ရက်နေ့မှာအာဆင်နယ်အသင်းကဘန်လီရဲ့အဝေးကွင်းသွားကန်ရမယ်စက်တင်ဘာ26ရက်မှာတော့အာဆင်နယ်အသင်းက Tottenham Hotspur နဲ့မြောက်လန်ဒန်ဒါဘီပွဲရှိတယ်ပြီးတာနဲ့အောက်တိုဘာ2ရက်နေ့မှာ Brighton Albion နဲ့အဝေးကွင်းသွားကန်ရဖို့ရှိတယ်ဒါအခုလောလောဆယ်မှာအောက်တိုဘာ2ရက်နေ့က International Break ရဲ့နောက်ဆုံးပွဲဆိုတော့ Brighton ရဲ့ Spurs ရဲ့ဘန်ရဲ့ Norwich က Manchester City ရဲ့ Man City ကတော့ထားလိုက်ဆိုတော့ဒီကြားထဲမှာ Norwich က Burnley ရဲ့ Spurs ရဲ့ Brighton ရဲ့၄ပွဲရှေ့တစ်ပတ် International Break ဆိုရင်၄ပွဲ Man City ပေါ့ဆိုရင်၅ပွဲအဲ့၅ပွဲဟာသူ့ရဲ့ယာတူအတွက်စိတ်ဖြစ်ရမယ့်၅ပွဲလို့ပြောထားတယ်ဒီညမှာ Arsenal အသင်းဘက်ကနွေရာသီမှာ129သန်းသုံးထားတယ်ဥရောပကလပ်တွေအားလုံးထဲမှာငွေအများဆုံးသုံးထားတာဖြစ်တယ်ဒါပေမဲ့လည်း Mikel Arteta ရဲ့အသင်းကလုံးဝကိုယုံကြည်မှုမရှိတော့ဘဲကျွန်တော်တို့မမြင်ဘူးခဲ့တဲ့အဆိုးဝါးဆုံးယုံကြည်မှုပျောက်ဆုံးပြီးတော့အခြေအနေအဆိုးဆုံးဖြစ်လာတယ်။ Unai Emery ထွက်ခါစားတုန်းကဖြစ်တဲ့အသင်းထက်တောင်ပိုဆိုးနေတယ်အာဆနယ်ကအာတီတာလက်ထက်မှာမရဘူးခဲ့တဲ့အာဆင်ဗင်ဂါရဲ့စံချိန်တွေအားလုံးကိုသူ့လက်ထက်မှာရသွားတယ်အဆိုးဝါးဆုံးစံချိန်တွေပဲပိုင်ဆိုင်သွားတယ်အဲ့ဒီအချိန်မှာအာဆနယ်အသင်းဘက်ကချက်ချင်း response ပေါ်ဒီနေရာမှာကျွန်တော်ပြောချင်တာကအာဆနယ်ရဲ့ဘုတ်ဖွဲ့ပဲအာဆနယ်ဘုတ်ဖွဲ့ဟာဘယ်တော့အခါမှအာဆနယ်ကနီးပြတဲ့ခံဖို့လုပ်တဲ့အချိန်တိုင်းမှာလိလက်လျက်ရှိတဲ့ထိတ်တန်းစီးပြင်းနီးပြတွေကိုချက်ချင်းခေါ်မဲ့အခွင့်အရေးရနိုင်ပဲပေမဲ့အမြဲလိုနောက်ကျနေတယ်ကျွန်တော်မှတ်ပြီလားအာဆနယ်အသင်းကအခွင့်အရေးရတယ်အန်တိုနီယိုကွန်တေကိုအခုဆိုခေါ်ဖို့အခွင့်အရေးရတယ်ကွန်တေဟာအင်တာမီလန်ကထွက်လာပြီးကအသင်းလက်မှတ်ဖြစ်နေတယ်သူ့ကိုခေါ်ရင်ရတယ်လောက်ခလာစာတော့များတယ်ဒါပေမဲ့သူတို့မခေါ်ဘူးအခွင့်အရေးထပ်ပေးမယ်အခွင့်အရေးကိုဆုံးသွားတော့ခါကြမှာအပြောင်းလဲဖြစ်သွားမှာခေါ်ကောင်းခေါ်မယ်ဆိုတော့မီကယ်အာတီတာကိုသူတို့ဘက်ကမန်စီးတီးပွဲအပါဝင်ဆို9ပွဲဒီကြားထဲမှာ West Brom တို့ဘာလို့တခြားကပ်ပွဲတွေလည်းရှိသေးတယ်ဆိုတော့အာဆနယ်အသင်းဘက်က Manchester City နဲ့ Etihad ကွင်းမှာသွားကန်ရမယ်တီကြပေါက်တီတောင်မကြောက်ဘူးပြရှုံးပါပဲပြီးတာနဲ့
Norwich City ကိုသူတို့အိမ်ကွင်းမှာကန်ရမယ်3မှတ်ရနိုင်တယ်ဘန်လီရဲ့အဝေးကွင်းသွားကန်ရမယ်အမတန်ခတ်တယ်အသင်းကောင်းတွေသွားကစားတာတော့မှဘန်လီကိုတော်တော်လေးခတ်တယ်ဆိုတော့ Arsenal တို့အဲ့ပွဲကခတ်ခဲတယ်ပြီးတာနဲ့ Tottenham Hotspur နဲ့ပွဲကန်မယ်ပြီးတာနဲ့ Brighton Albion နဲ့ပွဲဇက်တိုက်ကန်မှာ Arsenal တွေကဆိုတော့အဲ့ဒီဂျာတဲ့ကရလက်တွေက Mikel Arteta တို့လည်းတကယ်ကိုအရေးပါတယ်ဆိုတော့ဒီနေရာမှာတချို့ rumor တွေရ Antonio Conte ဟာ Arsenal ရဲ့ favorite ဖြစ်နေတဲ့နီးပြလို့ဖြစ်ပေမဲ့တကယ်လို့ Arsenal ဘက်ကMikel Arteta ကိုသာယာဒူးကထုတ်ပယ်ခဲ့မယ်ဆိုရင်သူတို့ရဲ့ဂန်ဝင်နီးပြကြီး Arsene Wenger ကိုယာဒီကုန်ထိယာယီခန့်အပ်ဖို့ကြိုးပမ်းပွဲရှိတယ်ပေါ့ Arsene Wenger ဘက်ကကြည့်ပြန်လာမှာမဟုတ်ဘူးသူ့ကိုထုတ်ပယ်ပြီးတော့မှကတ်ပြီးတော့မှငါ့ကိုယာယီတိကိုင်ပြီးတာနဲ့မင်းပြန်ထွက်ပြီးတော့လည်းနောက်တစ်ယောက်ပြန်လာတော့မှမင်းပြန်ထွက်ဆိုတဲ့အလုပ် Arsene Wenger ဘယ်လုပ်လိမ့်မလဲသူ့ရဲ့ legacy သူ့ရဲ့ဆွမ်းဆောင်ပေးခဲ့တဲ့အခြေအနေအားလုံးကိုဒီယာယီနီးပြဘွားနဲ့သူပြန်လာတဲ့အကြောင်းမရှိဘူးသူပြောပြီးသားပဲ Arsenal ကထွက်သွားတဲ့အချိန်မှာ Arsenal ကိုဘယ်တော့မှပြန်မလာတော့ဘူးပြည်သက်တယောက်နေတောင်ပြန်မလာဘူးတခြားတနေရာမှာသူ Arsenal ပွဲကြီးကောင်းကြီးနိုင်မယ် Arsenal အတွက်ပြန်လာစရာအကြောင်းမရှိဘူးသူပြောထားတယ်လက်ရှိမှာ FIFA ရဲ့ဘောလုံးလောကတိုးတက်ဖို့အတွက်သူယာဒူးတာဝန်ယူထားပြီးပြီဆိုတော့ Arsenal နဲ့သတင်းတွေအားလုံးကိုသူကတော့ညင်းပါပဲဆိုတော့ Arteta အတွက်9ပွဲအချိန်ချိတယ်အဲ့9ပွဲဟာလာမယ့်အောက်တိုဘာလအတွင်းမှာရှိတဲ့နိုင်ငံတကာချစ်ကြည်ရေးခြေစမ်းပွဲမတိုင်တွင်9ပွဲဟာလက်ရှိဆိုးဝါးနေတဲ့ရလက်တီအားလုံးကိုအဆုံးသတ်ရမှာဖြစ်တယ်ဆိုတော့ Arsenal အသင်းဘက်ကလက်ရှိအခြေအနေကဖြစ်နိုင်ခြေနဲ့ possible ကိုကျွန်တော်ပြောပြမယ်ကျွန်တော်စဉ်းစားကြည့်တာပေါ့ဗျာလက်ရှိ Arsenal အသင်းရဲ့ဖြစ်နိုင်ခြေအခြေအနေကိုကျွန်တော်ကြည့်တာပေါ့ Arsenal အသင်းကကျွန်တော်တို့ပွဲစဉ်တွေမှာ Manchester City တဲ့ပွဲကတေချာပေါက်တမတ်မမရဘူးဘာကြောင့်လဲသူကအဝေးကွင်းသွားကန်ရမှာအိမ်ခွေးကလည်းမနိုင်ဘူးဘာကြောင့်လဲဆို City က Arsenal ဆိုတိတ်ပြီးလွယ်တာဒုတိယပွဲက Arsenal ဟာ Norwich City နဲ့ကန်ရမယ်ဒီပွဲကသူတို့3မှတ်ရနိုင်ပွဲရှိတယ်ဘာကြောင့်လဲ Norwich ကတော်တော်လေးညံ့လို့ဘန်လီနဲ့ Arsenal က September 18နေမှာကန်မယ်အဲ့ပွဲကလည်း on paper မှာတော့အရန်ခတ်တယ်ဒါပေမဲ့ Arsenal ဟာဘန်လီရဲ့အကွင်းမှာ recently ရလက်ပိုင်းကမဆိုးဘူးလို့ပြောလိုက်ရတဲ့အချက်ကြောင့် maybe ကန်ကောင်းထောက်မှရေ3မှတ်ရနိုင်မယ်ဒါပေမဲ့ September 26ရက်နေ့မြောက်လန်ဒန်ဒါဘီဖြစ် Tottenham Hotspur နဲ့ပွဲရှိတယ်ဒီပွဲကတော့50-50ပဲခြေစွမ်းဘလောက်ပဲပြပြမြောက်လန်ဒန်ဒါဘီဖြစ်တဲ့ကြောင့်အသေးအံကန်ကြမှာဖြစ်တယ်ပြီးတော့မှအောက်တိုဘာ2ရက်နေ့ Brighton နဲ့အဝေးကွင်းလက်ရှိ Brighton ရဲ့ခြေစွမ်းရ Graham Potter ရဲ့အသင်းကို Arsenal ကခက်ကန်ရမှာဒီအချိန်တွေက Arsenal တို့တော်တော်လေးခက်နေပြီဒါ Mikel Arteta ရဲ့နေရာမှာပရိသတ်တင်နေနဲ့နီးပြအသစ်တယောက်အစားထိုးခွင့်ရမယ်ဆိုရင်ဘယ်သူကိုထိုးမလဲဘယ်လိုအခြေအနေရှိလဲဒါလက်ရှိအနေထားပေါ့ဒါတော်တော်လေးတော့စဉ်းစားစရာပဲ Mikel Arteta ရဲ့နေရာမှာကျွန်တော်တို့ကတော့ Antonio Conte ကိုလိုချင်တယ်ဘာကြောင့်လဲ Conte ရဲ့အသင်းဟာ discipline ရှိတယ်အရန်ကောင်းတယ်ကျစ်လစ်တယ်ခံစစ်ကျစ်လစ်တယ်မာကျောတယ်တစ်ဖက်မှာနောက်တစ်ခုပြောပြမယ် Antonio Conte ဟာဘယ်တော့ခါမှကစားသမားတွေအများကြီးကိုဈေးကြီးပေးတောင်းဆိုထားသူမဟုတ်ဘူးသူလိုချင်တဲ့ကစားသမားတစ်ယောက်နှစ်ယောက်လောက်ပဲသူကတောင်းတယ်ကျန်တာတွေကိုသူကမကောင်းတဲ့ကစားသမားတွေကိုရအောင်ခေါ်ပြီးတော့မှပဲအသင်းကိုတိဆောက်တာAntonio Conte ကျွန်တော်မှတ်မိလားအင်တာမီလန်အသင်းကိုစားရောက်တဲ့အချိန်မှာ Manchester United ရဲ့အသိုးတွေတကယ်ဝိုင်းကစားသမားတွေဟိုအသင်းကဝိုင်းအဖိုးကြီးတွေကိုပဲဆွတ်ခေါ်တယ်အခုကြည့်ပြအဲ့အဖိုးကြီးအသင်းကပဲဘိုးဆွဲသွားတာပြောချင်တာက Antonio Conte ဟာသူလှုပ်တင်လှုပ်ထိုက်တဲ့ဟာကိုကောင်းလုံနိုင်စွမ်းရှိတဲ့အမတန် brave ဖြစ်တဲ့နီးပြဖြစ်တယ်နောက်ဆုံးလိပြိုင်ပွဲ9ကြိမ်ကို9ကြိမ်ပို့ဆွဲထားတဲ့နီးပြဖြစ်တယ်ဆိုတော့ Arsenal အသင်းဘက်က Antonio Conte ကိုခန့်မယ်ဆိုရင်ပေးသက်တွေတော့ welcome ဆိုအရန်ကိုကြိုဆိုကြမှာ Arteta ထက်အများကြီးကောင်းသလိုတကယ်ကိုတော်တဲ့နီးပြတစ်ယောက်ဖြစ်တယ်ဆိုတော့ Antonio Conte ကရေပန်းစားနေသလို Arsene Wenger ပြန်လာမယ်ယာယီနီးပြဖြစ်ယာဒီကုန်ထိထိမ့်ကင်သွားမယ်ဆိုတာကမဖြစ်နိုင်ဘူးဆိုတော့ဒီနေရာမှာသတင်းကောင်းနေနဲ့ Arsenal အသင်းကလက်ရှိမှာ Willian ကို Corinthian အသင်းကိုအပိသက်အလွတ်ထွက်ခွာခွင့်ပေးဖို့သဘောတူလိုက်ပြီးဆိုတော့ Willian က Arsenal အသင်းကထွက်တော့မယ် Corinthian ကိုအလွတ်ပြောင်းရွှေ့ချင်တယ်ထွက်မယ်တစ်ဖက်မှာလည်း Sia Class နဲ့လည်း Arsenal ကထွက်မယ် Fenerbahce ကိုပြောင်းမယ်ဆိုတော့ဒီစားမှ2ယောက်ထွက်သွားရင်တော့လောက်ခလာစားတော်တော်လေးရှင်းသွားနိုင်မယ်ဒါပေမဲ့ Arsenal အသင်းဘက်က Aubameyang ကိုပါရောက်မယ်ပိုင်းပဲသတင်းတွေလည်းထွက်နေတယ်ဆိုတော့ပြည်သက်တွေအနေနဲ့ရောဘယ်လိုမြင်လဲလက်ရှိနေထားရ Arteta နဲ့ Arsenal အသင်းရဲ့အခြေအနေအတိုင်းအတာတစ်ခုထိ Club သင်းကရောဘာတွေလုပ်မလဲဒီညမှာအသင်းဘက်ကပေးထားတဲ့9ပွဲကသူ့ရဲ့ယာလူကိုဆေးဖြစ်ပါမလားဘလို့ချင်နေရှိလဲဝီလီယံထွက်ပြီးတစ်ဖက်က class နဲ့ထွက်တဲ့ခါမှာနောက်ထပ်ကစားသမားတွေရောဝယ်ယူနိုင်လားပေးသက်တွေနဲ့ဘလို့မြင်ကြလဲကိုယ့်ရဲ့အမြင်လေးတွေကိုကိုမမဝင်ရောက်မှတ်ချက်ပေးကြပါလို့ပြောရင်အားလုံးကိုကျေးဇူးတင်ပါတယ်အရေးတော်ပုံအောင်ရမည်